မိုင်းအန်ဒီရဲ့သတိပေးအမှတ်အသားနဲ့ဒဲလွန်စာတွေကဘာလို့လဲ။မြန်မာနိုင်ငံမှာရှိတဲ့တိတ္တတချို့မှာတော့တစ်ကိုင်းတွေကိုလမ်းမှာကန့်လန့်ဖျက်ချထားပြီးအမှတ်အသားလုပ်လို့ရှိပါတယ်။တစ်ကိုင်းထောင်ထားပြီးအဝတ်စချီထားတာတစ်ကိုင်းကြက်ချေခတ်ပုံစံတွေကသတိပေးအမှတ်အသားလို့ဖြစ်ပြီးဒဏ်ရာရနေတဲ့ဒါမှမဟုတ်တိတ်ဆုံးနေတဲ့ဒရိတ်ဆန်တွေတွေ့ရတတ်တာမြေအနီအထားမြက်ပင်နဲ့အပင်ငယ်တွေပုံမှန်ဖြစ်မနေတာတွေကသတိပေးသဲလွန်စားပြီးဖြစ်ပါတယ်။မြကျီနာဖက်ကမြို့ကိုသွားတဲ့လမ်းကြောင်းပေါ်ကဗျူဟာမြောက်တဲ့တက်စကန်တွေကိုအဓိကပြတ်မှတ်ထားရှင်းလင်းနေတဲ့ KIA နဲ့ပူးပေါင်းအဖွဲ့တွေဟာဒီကနေ့မနက်ပိုင်းမှာပဲနန်ယာရွာကတက်စကန်ကြီးကိုထပ်ပြီးသိမ်းပိုက်လိုက်ပြန်ပါပြီ။ဒီစကန်ဟာဖက်ကမြို့အဝင်းသားမှာရှိပြီးတော့ဖက်ကကိုသွားရင်မဖြစ်မနေဖြတ်ရတဲ့ gate စကန်မှာခရီးသွားပြည်သူတွေကိုစစ်စစ်တင်းကျပ်ထားတဲ့ gate ဖြစ်တယ်လို့နှစ်ပေါင်းများစွာပြည်သူတွေကိုဒုက္ခပေးနေတဲ့ gate စကန်ဖြစ်ပါတယ်။အင်အား100ကျော်နဲ့တက်ဆွဲထားတဲ့ဒီစကန်ကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းအဖွဲ့တွေကဧပြီလ9ရက်နေ့ကနေစတင်ထိုးစစ်ဆင်ခဲ့တာဖြစ်ပြီးတော့3ရက်အကြာမှာသိမ်းပိုက်ရရှိလိုက်တာပါ။ဟုတ်ကဲ့ဟုတ်ကဲ့ဒီနယာစခန်းကဒီဖကရဲ့မိလမ်းပေါ်မှာရှိတဲ့အတွက်ကြောင့်အဓိကကျတဲ့တက်စခန်းလို့ပြောလို့ရပါတယ်ခင်ဗျာအဲဒီနေ့မနေ့မှာပဲခုနကမတင်းတော့ပို့သူတို့အင်အား30ကျော်လောက်အလံယူထောင်ပြီးမှကျွန်တော်တို့နဲ့ပူးပေါင်းနေလို့အဲ့လိုသိရတယ်ဗျဟိုလက်နဲ့ရှာတယ်ပေါ့ဗျာတချို့ထွက်ပြေးတာနဲ့ကြဆုံးတာနဲ့အဲ့ဒီလိုဖြစ်ဖို့များတယ်ဗျဟောပေါ့အဲ့မှာလဲကျွန်တော်တို့သိရတာသူတို့တိုက်ပွဲဖော်ဆောင်ရင်းနဲ့ဒီဟိုပေါ့ဟိုလက်ထောက်တွေနဲ့ပြည်သူရန်ကိုတော့လက်နဲ့တိုက်ပေါက်ပွဲပြီးမှဟိုကြဆုံးတဲ့လူတွေတော်တော်များတယ်လို့သိရတယ်အဲ့စစ်ကောင်စီတပ်စခန်းကလေဒီစခန်းမှာတော့စစ်ကောင်စီတပ်သားတွေနဲ့ SNP ပြည်သူစစ်တို့ကပူးပေါင်းပြီးတက်ဆွဲထားတာဖြစ်ပြီးတော့တိုက်ပွဲအတွင်းမှာ KIA ပူပေါင်းတပ်တွေဘက်ကလည်းအကြဆုံးတွေရှိခဲ့တယ်လို့သိရပါတယ်။ဆယ်စုနှစ်တခုအကြာပြည်သူတွေကိုဒုက္ခအပေးဆုံးတက်စကန်ဖြစ်တယ်လို့ဖကန်ကလူတို့ကိုမူရစ်နွန်နဲ့နစ်စေဖို့မူရစ်စေဝါတွေအဓိကဖြန့်ဖြူးတဲ့နေရာဖြစ်တယ်လို့ဒေတာကဏ္ဍကဆိုကြပါဗျ။အဲနံကစန်တပ်ကဒါဖကန်လမ်းကနံပင်ချက်နံရာကဒီဖကန်လမ်းပေါ်ကနံရာနဲ့နံတင်ကအရင်အရေးကြီးတဲ့တက်စကန်တွေဖြစ်တယ်။သူတို့ရဲ့ပတ်စံရှာပေးနေတဲ့နေရာလို့လည်းပြောရမှာပေါ့။ဖိုးတွေရောင်းခိုင်းရမတွေရောင်းခိုင်းသူတို့ကိုယ်တိုင်လည်းရောင်းနေတာဆိုတော့အဲ့ဒါတွေကိုအဓိကခြားသိမ်းတာပေါ့အရန်ကအရေးကြီးတာဟုတ်တယ်ဒါတွေလည်းမရှိတော့ဘူးပေါ့ဒီလမ်းကိုဖျက်သိမ်းပြည်သူတွေထက်က၅ယောက်ကိုလည်းဖမ်းပြီးတတ်လိုက်တယ်ဒါကြောင့် KIA ကအမြန်ရှင်းလိုက်တာပေါ့နိုင်ရတက်စကန်ကပြီးခဲ့တဲ့12နှစ်ကျော်လောက်ကစလို့စစ်တပ်ကနိုင်ရဒေတာကန်တချို့ကိုပြည်သူစစ်အဖြစ်ဖွဲ့ပေးလိုက်ရကနေစတင်ခဲ့တာဖြစ်ပြီးတော့တဖြည်းဖြည်းနဲ့အခိုင်အမာဗျူဟာမြောက်တက်စကန်ကြီးဖြစ်လာတာလို့ဒေတာကန်ကပြောပါတယ်။နိုင်ရစစ်တက်စကန်ကိုတင်ပိုက်လိုက်တာဟာဖကန်ဒေတာကိုဝင်နိုင်တဲ့လမ်းကြောင်းတွေကတခုကိုပိတ်ဆို့လိုက်နိုင်တာဖြစ်ပြီးတော့နောက်ထပ်တလမ်းဖြစ်တဲ့မူးညင်းဖကန်လမ်းပိုက်ကဝေခါတက်စကန်ကိုလည်း KIA နဲ့ပူးပေါင်းအဖွဲ့ကပိတ်ဆို့ထားပြီးဖြစ်ပါတယ်။ KIA ကဖကန်မျိုးကိုထိန်းချုပ်ဖို့အတွက်လက်ရှိအခြေအနေအရဘယ်လိုဖြစ်လာနိုင်ပါသလဲ။စီရေးလေးလာသုံးသက်သူတယောက်ပြောတာက我发现在国外去记录线啊，这个的发现没有国外的变化难讲的吧？喏，那么去年的的四大的四十康的吧，这俩一个是我以前印象深刻的波吧，是包括的南洋的亚比索，米吉那边个南美洲的马朗格通嘛。ရှိမယ်နောက်ပြီးတော့ကောင်းမိုင်းမြို့မှာရှိမယ်ဆိုဟိုဘက်ကဒီတောင်ဖက်ပိုင်းဆိုလို့ရှိရင်အခုစီစင်းပေါ့စီစင်းကိုအခုဝင်နေတယ်ဆိုတော့အကြီးများအဲစီစင်းတက်ကူရောက်ပြီဆိုလို့ရှိရင်စခန်းကူရောက်ပြီဆိုလို့ရှိရင်ဒီတချို့လမ်းကြောကိုတော်တော်လေးထိန်းချုပ်တဲ့အနေထားပေါ့အကြီးကသူတို့ရဲ့ဟိုပေါ့ဘီဟာကျောင်းတော်ဒီ KA ရဲ့ဘီဟာကျောင်းတော်ဒီလမ်းကြောတရှော့ပေါ့နော်ဒီတော့ဘာရှင်းတယ်လို့ပဲမြင်မိပါလား။ဘာဖကမျိုးကိုချက်ချင်းဝင်လို့ရှိရင်ဒီပြည်သူလူထုရတဲ့ဦးရင်စီစဉ်ဒီကိုငင်းရတဲ့ဘာတုံးတချက်တွေလည်းတော့တွေ့ရတာ။ခါချလို့ဒီဘေးပုံချင်မှရှိတဲ့စစ်ကွန်ဒီကိုဦးဆုံးတိုက်ထုတ်မှနောက်ဆုံးမှဒီတင်းပေါ့ဆောင်လူပဲနဲ့ယူတီချေတော့ကြောင့်နေတဲ့ဘီဟာကုန်းတွေကိုဝန်တိုက်ဖို့အဲ့လိုမျိုးပဲကျွန်တော်တုံ့ပြန်မိပါတယ်။ KIA နဲ့ပူပေါင်းအဖွဲ့တွေကဖကန်ဒေတာကစစ်ကောင်စီတက်စကန်တွေကိုဒီနှစ်နှစ်ဆန်းပိုင်းကလေးကစတင်တိုက်ခိုက်နေတာဖြစ်ပြီးတော့လေးလအတွင်းစစ်ရေးနည်းမြေအနေထားအရ
အချက်ချာကြတဲ့ဗျူဟာမြောက်စခန်6ခုကိုတင်ပိုက်ထားပြီးတော့ဖားကန်မြို့ရဲ့80ရာခိုင်နှုန်းကိုထိန်းချုပ်ထားနိုင်ပြီဖြစ်ပါတယ်။ပြီးခဲ့တဲ့မတ်လ9ရက်နေ့က KNU ဌာနချုပ်အနီလိုင်ဇာကနေအရှိန်ဟုန်နဲ့စတင်လိုက်တဲ့ KNU ဦးဆောင်တဲ့ပူပေါင်းအဖွဲ့ရဲ့စစ်စင်ရေးဟာအားကောင်းနေစေဖြစ်တယ်လို့3လအတွင်းမှာစခန်ပေါင်း80ဝန်းကျင်တင်ပိုက်ရရှိထားပြီဖြစ်ပါတယ်။လက်ရှိမှာတော့မြို့ရင်းတိုက်ပွဲအဖြစ်ဗမော်မန်စီမိုးမောင်းနဲ့တနိုင်းလီလိုလမ်းမတစ်လျှောက်မှာလည်းတိုက်ပွဲတွေပြင်းထန်နေတယ်လို့ကချင်ပြည်နယ်အထက်ဘက်ပူရာဝလမ်းမိုင်းကဆွမ်ရာမုံမြို့ဆော့လော်မြို့နယ်တွေမှာလည်းတိုက်ပွဲတွေပြင်းထန်နေပါတယ်ခင်ဗျာ။